table group illustration group ye link group ye heater and folder group ye jnaw tag group ye sample ye so bi lo jnaw lo twi ya ma phit de a lo jnaw lo yin song cover page de ya cover page cover page so ya byo jin na di cover page so ya jnaw lo di okay jnaw lo yin song jnaw lo cover page de lo tchet paw ma no jnaw lo di page group တွေက cover page ဆိုတာကနှိပ်လိုက်မယ် cover page ဆိုတာလေဒီပြောမယ်ဆိုရင်ကျွန်တော်တို့စာအုပ်တုပ်ရဲ့ရှေ့မျက်နှာဖုန်းပေါ့ဗျာနော်အဲ့ဒါ तू က Microsoft Word မှာတုံးလို့ရတဲ့ဒီမျက်နှာဖုန်းနေကျွန်တော်တို့ထည့်ထားပြီးတော့ဗောနော်တုံးနေတဲ့တုံးပေါ့မတုံးနေတဲ့နေပေါ့အဲ့တော့တကူကျွန်တော်ယူလိုက်မယ်အဲ့တော့ဟိုရှေ့တုန်းကဆာမျက်နှာကိုသူခေါ်ရဲအပေါ်မှာဘာမှမရှိတော့ page 0ကိုခေါ်ရဲတိုက်တဲ့ document ဆိုရင်ကျွန်တော်Microsoft Office Word Year 2020 Pick a date ဒီနေ့တွေပဲဖြစ်ဘယ်နေ့တွေပဲဖြစ်ရောဗျာ Today ပေါ့OFFIC Office Lesson နဲအဲ့လိုမျိုးကျွန်တော်ရေးလို့ရတယ်ဘောတော့ဒါသူတွေမှာပါတဲ့ဟာပေါ့အမမဒီဇိုင်းထဲမှာပုံစံလေးတော့ပြောင်းပါလေးယောက်ထဲမှာကိတိုင်ထားလိုက်တော့ခဏလေးနော်အဲ့တော့ insert ထဲကိုသွားကျွန်တော်ဒီမှာဒီ page ပေါ့ cover page blank page ဆိုတာလေကျွန်တော်တို့ဒီစာရွက်တရွက်ထွက်ယူတာဗောနော်အဲ့တော့ကျွန်တော်တို့ဆက်ကြည့်အောင်ဟုတ်ပြီနော်ခုဒီစာရွက်ကိုဆက်လက်မှတ်တယ် insert ထဲက blank page လို့လိုက်ရောဒါသူ့ရဲ့နောက်မှာကျွန်တော်တို့ blank တစ်ခုကြံပြန်ပြီးတော့ကျွန်တော်တို့ပေါ်လာတယ်เนาะ blank page ပေါ့အဲ့ဒါတခါရရင်ဖြတ်ချင်တယ်ပေါ့ blank page တွေဖြတ်ချင်တယ်ဆိုရင်ကျွန်တော်တို့ယူမယ်ဆိုရင် blank page နှိပ်လိုက်เนาะဒီဟာကိုဆက်လက်မှတ်ထားလို့သူ့ရဲ့နောက်က blank page ပေါ်လာ okay ဒီကောင်းနောက်မှာပေါ်နေတယ်ဒီကောင်းကိုဆက်လက်မှတ်ပြီး blank page လို့လိုက်နော်အဲ့ဒါကျွန်တော် blank page ပေါ်လာလိမ့်မယ်နော်ဒီလိုမျိုးကျွန်တော်တို့ရှိရောအကိမ်းမှာကိုယ်ကဖြတ်ချင်နေဆိုရင် bus page နဲ့ပြန်ဖြတ်လိုက်နော်အဲ့ဒါဆိုရင်ကျွန်တော် bus ဒီ blank page ပျောက်သွားတယ်အဲ့ blank page ကိုဆက်လက်မှတ်ပြီး bus page နဲ့ဖြတ်လိုက်နော်အဲ့တော့ကျွန်တော်ဟိုဘလန့်ပေးပြန်ပြီးတော့ပြောက်သွားလိမ့်မယ်နော်အပြင်ကျွန်တော်ဒီ
Joe now. Dots in a one. ပြီးရင်ကျွန်တော်တို့ဒီ table ကကြတော့ကျွန်တော်တို့ဒီထဲမှာဇာတ်ဆွဲတာပေါ့နော်အဲ့ကျွန်တော်ဒီ table ကြတော့ကျွန်တော်ဒီမှာအဲဒီ insert table ထဲမှာလေကျွန်တော်ဒီမှာ2:1:1ရှိတယ်ကျွန်တော်တို့1:2ရှိတယ်ကျွန်တော်တို့ဒါဆိုရင် end loopတောင်မြောက်ကကြတော့ကျွန်တော်ဟိုလိုခေါ်တာပါเนาะဟိုဟို row လို့ခေါ်တာပါเนาะဒီကောင်ကတော့ column လို့ခေါ်တာပါလိုမျိုးလို့ရပါเนาะအဲ့လောက်မှာကျွန်တော်ဒီမှာ design တွေ၄ယောက်တွေပေါ်လာရင် design တွေကဒီမျိုးလေးကျွန်တော်တွားပြီးတော့ရွှေ့လို့ရတယ်အဲ့နောက်တစ်ခုကျွန်တော်ဇာတ်ထပ်ယူခြင်းအဲ insert table လေးကိုသွားလိုက်အမှဆိုရင်ကျွန်တော်ပို့ပြီးတော့တိကျတယ် file ခုဆိုရင်ဗျာ file colon 2 row ဖြစ်တယ်အဲ့ဒါဆိုရင် okay ပေးလိုက်ဗျာဒီလား colon ဆိုတာကဒီတော့တောင်မြောက်ကို colon လို့ခေါ်တယ်နော်ဒီလိုတောင်မြောက်က colon sorry အရှိန်နောက်ကတော့ကျွန်တော်ဘာလဲဆိုရင် row လို့ခေါ်တယ်နော်အဲ့ကောင်ဖြတ်ချင် select မှတ်ပြီးတော့ delete နှိပ်လိုက်delete right click delete sorry delete table လို့လဲเนาะတော်ပြန်ပြအောင်အဲ့တော့ကိုကနမူနာအရကျွန်တော်ရေးခြင်းလဲပေါ့ဗျာဥမာဘယ်လိုအောင်ပြအောင်စက်ကဘာလို့လေးနာစက်ကဘာလို့လေးနာလဲဒီပုံတွေကတော့ကျွန်တော်တို့ကျော်ပြီးတော့ရောက်ထားပါတော့ကြာကြာလေးအောင်မလို့ဒီဥမာကျွန်တော်တို့ table ထဲမှာကျွန်တော်တို့ဒီမှာ insert table ဟုတ်ပါဦးinsert table ဆိုရင်ကျွန်တော်တို့ file colon 2 ရို့ပေါ့เนาะအဲ့မကေးကျွန်တော်တို့ colon 6ခုလောက်ချင်တယ်ဆိုရင် set colon row อ่ะ4ခုလောက်ချင်တယ်ဆိုရင် set 4လို့ရိုင်းလိုက်ပေါ့เนาะအဲ့ဆိုရင် colon 4ခုကျွန်တော်တို့ colon 1 2 3 4ခု row ကကျတော့1 2 3 4 5 6ပေါ့เนาะအဲ့လိုမျိုးကျွန်တော်ကြည့်ပြရတယ်တော့အဲ့လောက်မှကျွန်တော်ပြန်ကျင်းကျင်တယ်ဆိုရင်ကျွန်တော်ဒီမှာကျင်းလိုက်မယ်ဒီကြားထဲတော့ပြန်ကျင်းလိုက်ကျင်းကျယ်ချဲ့လို့ရတယ်နောက်အမှမှကျွန်တော်ဘာလုပ်ချင်တယ်လဲစာရေးလို့ရတယ်ဘောနော်ဥမာဒါဆိုရင်စင်ပေါ့စာလိုက်ညာလေးတန်းစင်အကြောင်းအရာဘလာဘလာပေါ့ဗျာအမှန်တော့အဲ့လိုကျွန်တော်ရေးလို့ရပါဘောနော်ဒီကျွန်တော်တော့ပြောချင်တာဒီ web ထဲမှာကျွန်တော်တို့ဇာတ်နဲ့ဇာတ်ဆွဲပြီးတော့ရေးတဲ့အကြောင်းညာဘောနော် web ထဲမှာကျွန်တော်တို့ဒီဇာတ်ထည့်တဲ့ဇာတ်ထည့်တဲ့ပြီးတော့ရေးလို့ရတယ်ဆိုကျွန်တော်ပြောချင်တာအဲ့လိုကျွန်တော်ရေးလို့ရတယ်ဘောနော် web ထဲမှာကျွန်တော်ကြည့်ကြအောင်
အဲ့တော့မှကျွန်တော်တို့ကနော်ဒီပုံစံလေးတွေပြောင်းထည့်တယ်ဆိုရင်ကျွန်တော်ဒီမှာဒီလိုလေးတွေပေါ့နော်ကိုကြိုက်တဲ့တီဗီပုံစံဒီဇိုင်းလေးတွေပြောင်းလို့ရတယ်ပေါ့နော်အဲ့ကြိုင်တော့မြင်မပါတော့ဘူးပေါ့နော် Okay အဲ့လိုမှမလုပ်ချင်ဘူးတခါကြီးကျရင်ကျွန်တော်တို့အဲဒီဈာရီထဲမှာကျွန်တော်တို့ပါလာတဲ့ဈာလေးဆိုရင်ကျွန်တော်တို့ဘယ်လိုလုပ်မလဲဆိုရင်တီဗီလေးကကျွန်တော်ဒီမှာခဲရံလေးရှိတယ်ခဲရံယူလိုက်အဲ့ဒါဆိုရင်ဒီဈာရီကိုဆွဲလိုက်နော်ဒီလိုလေးဆွဲလိုက်နော်မှကြာဒီလိုလေးကျွန်တော်တို့ထပ်ပြီးတော့မိမိစိတ်ကြိုက်ပြန်ပြီးတော့အဲအဲ့ဒါဆိုရင်ကျွန်တော်မြင်းလေးထည့်အဲ့လိုလေးထည့်လို့ရတယ်ဟုတ်ပြီနော်အဲခဲရံနဲ့လက်ကွက်ကိုကျွန်တော်ဇာတ်ဆွဲလို့ရတယ်ခဲရံနဲ့ကြာရောပုံပြေကြာတယ်ခဲရံနဲ့လုံမယ်ဆိုရင်ကျွန်တော်တို့ဒီဂျားထဲမှာလေးအဲ့လိုလေးထည့်ကျင်တဲ့ခါကျတော့ခဲရံလေးနဲ့ထည့်ပါတော့အကြောင်းအရာအဲ3မျိုးပေါ့နော်အဲအကြောင်းအရာ3မျိုးမှာဒီမှာကျွန်တော်တို့ခုနည်းနည်းပြန်ပြီးတော့မျိုးပြန်ပြီးတော့ရေးကျင်တဲ့ခါကျတော့ကျွန်တော်ခဲရံလေးနဲ့တန်ကြီးပေါ့နော်ကိုယ်လေးလုပ်လို့ရတယ်ပေါ့နော်အဲ့တော့ခဲရံလေးနဲ့အဲ့တော့ခဲရံကြီးပဲပြင်နေဆိုရင်ကျွန်တော်တို့ပြန်ပြီးတော့ခဲရံကိုကျွန်တော်တို့ပြန်ဖြတ်လိုက်အော် draw ဒီပဲပြန်နေတာအဲ့ဆိုရင်ခဲရံပြောက်သွားပြီမနော်ဒီပဲ draw ဒီပဲခဲရံလေးနဲ့ဆွဲရင်နောက်ခုနကျွန်တော်ခဲရံလေးနဲ့ဆွဲတဲ့ပုံကိုကျွန်တော်ပြတာနော်ဒီပဲအမ်ဒီဒီဝတ်ထဲမှာကျွန်တော်တို့အိတ်သေးထည့်တာတော့နည်းနည်းရှုပ်တယ်နော်အဲ့ဒါကျွန်တော်မပြောကြတော့ဒီပဲပြင်ကျွန်တော် picture ကျွန်တော်ဝတ်ထဲမှာဝတ်ထဲမှာကျွန်တော်တို့ဒီ right click ဒီဟာကြီးဖြတ်ချင်တယ် right click delete ပဲလုပ်လိုက်ဝတ်ထဲမှာကျွန်တော်ဈေးပုံဒီပိုင်းထည့်ချင် picture ကိုနှိပ်လိုက်ပြီးရင်ကိုထည့်ချင်တဲ့ပုံကိုသွားရှာပြီးတော့ထည့်လို့ရတယ်အမကိုဘာပုံထည့်ချင်လဲပေါ့ဗျာဒီပုံထည့်ချင်တယ်ပေါ့အာဒီပုံလေးရောက်သွားပြီဟုတ်ပြီနော်ဒါပုံအဲ့လိုမျိုးပုံနေပိုင်းနဲ့ဆိုင်နေဟာရနောက်မှတစ်ခုတက်တစ်ခုထပ်ပြီးတော့တိုးလာခုနောက်မှဆိုရင်ဇယားနဲ့ဆိုင်နောက်မှတက်နှစ်ခုထပ်ပြီးတော့တိုးလာတယ်ပေါ့နော်ဒါလေးရှိတယ်ပေါ့ဟို basic ဆိုရတယ်မဲ့ဒီအသုံးများတဲ့ဟာပဲတင်လိုက်မယ်နော်အကုန်လုံးအသေးစိတ်လိုက်ပြီးတော့ကျွန်တော်မတင်ဘူးနော်ပြီးရင်အဲ့ဒီမှာမှကျွန်တော်ကဒီမှာပုံမှဒီဖြတ်ချင်တယ်ဆိုရင်ဒီပုံစလမ်မှတ်ဒီ format တက်ထဲကိုသွားပြီးကျွန်တော်တို့ group ဆိုတာဖြတ်တာလေ group ကိုလုပ်ပြီးတော့ဒီဟာလေးပေါ်လာရင်ဒီလိုလုပ်တာပြင်ပေးရတယ်ခလေးပဲအဲဒါဆိုရင်မပါတော့ဒီမှာကိုဖြတ်တာများဝိုင်းတော့ control z လေးပြန်နှိပ်လိုက်ပေါ့နော်အဲဒါဆိုရင်ပုံမှန်တိုင်းပြန်ဖြတ်သွားပြီပေါ့နော်အဲ့မှာကျွန်တော်တို့ကဒီပြည်ဆောင်သူ MN ဇေယျမပါခြင်းဘူးဆိုရင်စာလေးကိုကျွန်တော်ကျင်းလိုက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 ်အဲဘေးနားအမြင်မှာသာအဲဘေးနားကမစားပဲပါနေတယ်ဘေးနားအဖြူကွက်ကြီးတွေမပါခြင်းကိုကျွန်တော်ကျင်းလိုက်အဲလိုကျင်းလိုက်ရတယ်အဲဒါပဲကျွန်တော်ဒီလိုဝန်ပုံစံဖြစ်သွားတယ်နော်အဲမှာ format ထဲမှာသွားပြီးတော့လုပ်တာဒါတော့ format ထဲမှာကျွန်တော် style လေးတွေပြောင်းတာပေါ့ဗျာနော် 3D style လို့ပါတယ်ပေါ့နော် water တွေပါနေတယ် 3D style ပေါ့ဆောင်းလေး wine လေးကိုလုတ်ချင်တာကိုတော့အရင်ဆက်လက်မှတ်ထားဖို့လိုတယ်နော်ဟာဒီမျိုးလေးအဲလေးပေါ့နော်အဲ့လိုလေးကျွန်တော်ပြောင်းလို့ရတယ်ဒီမှာ crew ကတော့လုတ်လို့မရတော့နော်ဒီမှာကြာတော့လုတ်လို့မရတော့အဲ့ကြိုင် crew လုတ်လိုက်မလာတော့အဲ့တော့ဒါကျွန်တော်ပုံနဲ့ပတ်သက်ပြီးထည့်ခြင်း insert ထဲမှာ picture ဟိုရေးပြီးတော့ကျွန်တော်တို့တွေ့ထည့်နေတဲ့ပုံက desktop ပေါ်ဆို desktop ပေါ်မှာပေါ့ဗျာ။နော် desktop ပေါ်သွားပေါ့နော်။ download အောက်မှာ document အောက်မှာရှိရင် document download အောက်မှာရှိရင် download ပေါ့နော်။ဒီမျိုးစသဖြင့်ကျွန်တော်တွားပြီးတော့ထည့်လို့ရပါတယ်။ကိုတွားနေတဲ့မှာ c partition တွေပါတယ်ကျွန်တော်ရှေ့တင်ကန်းသားတွေမှာတင်ပြီးပါပြီနော်။ဒီလိုမျိုးကျွန်တော်လုပ်လို့ရတယ်။ပြီးရင်ကျွန်တော်တို့ insert တက်ထဲမှာကျွန်တော်နောက်ထပ်ဘာလုပ်လို့ရသည်လဲဆိုတော့click အကူကြော်လိုက်မယ် shake ရှိတ်ထဲတဲ့တင်ငန်းတာပေါ့နော်ရှိတ်ထဲတာရှိတ်ဆိုလိုမျိုး၄တောင်းကွက်လေးတွေထဲတာတော့၄တောင်းကွက်ထဲမှာအဲကျွန်တော်ဒီ၄တောင်းကွက်မှာမလို့ခြင်းဆိုလိုမျိုးအဲကာလာဘာတစ်ကာလာထဲမှာအပြာရောင်လားစိမ်းရောင်လားနော်ဒီလိုထည့်လို့ရတယ်ဒီလိုလေးလားအဲလိုမျိုးကြောက်ထည့်ပြရတာ format ထဲမှာပြန်ကြောင်းတာပေါ့နော်အဲ့တော့ဒီ shape တွေနဲ့ပတ်သက်ပြီးတင်ငန်းတာတစ်ခုတက်တက်ကျွန်တော်တင်ပါမယ်နော် shape တွေအဲရှိတယ်မှာလဲစာကြည့်လို့ရတယ်နော်
ိတ်ထဲကဒီကောင်းလေးယူလိုက်မယ်မဆိုင်ရအောင်ทูช่อซีสลับมาพี่รอฟองไซกูtwo shots ye na dinor le chanaw lou le ya na a shake the ya ne chanaw twa pi lo yu a myai be shake the ma myai shi no di shake the ne patat pi tin gan na de khu tat tat tin gan na a ji de khu tin au ma no da shake the du tin ma tong le ya la chanaw twa pyat la smart app ပလန်ပေးတခုလိုက်မယ်။နောက်ဒီပလန်ပေးထဲမှာလုပ်မယ် smart app က ulle cycle လေးရေးရလေ။မကူရေးချင်တဲ့စာရေးမယ်ကျွန်တော်ပြမယ်နော်။放完一张都放不平平了这个里这么大这个不行的一个这么大这比如我မဆူနော်ကြက်သားဖြစ်သွားပါလေဒါကြက်ဆိုင်ကယ်လို့ပြောရအောင်နော်ဟုတ်ကဲ့ကြက်ကျုပ်တလုံးရဲ့ဆိုင်ကယ်ပေါ့ကျုပ်တလုံးရဲ့စင်ကယ်ဖြစ်စင်ကျုပ်တလုံးရဲ့စင်ကယ်ဖြစ်စင်ကျုပ်ဆိုင်ကယ်ပေါ့နော်ကျက်ဦးအဲโอเคဂလုံးမှာကျွန်တော်တို့ကပုံစံပြောင်းကျင်တယ်ဆိုရင် slam mat line design ထဲမှာကျွန်တော်တို့အရောင်ချိန်လို့ရတယ်။အဲဒီအရောင်လေးတွေပါသွားတယ်။ဒါမှကွက်၄ချောင်းဆို၄ချောင်းပေါ့ဗျာ။လို့ပုံစံလို့ပေါ့။ပြောင်းလို့ရတယ်။ဒီအောက်ကညှားလေးကိုနှိမ့်လိုက်ရင်ကျွန်တော်တို့ပို့ပြီးတော့များသွားတယ်နော်။เนาะจรเราสาดไปจรเราก็เลยลงเลยได้ป่ะเนาะโอเคดาลีติชาจี้ดาเนาะดาลีเนี่ยโหมาไปเลยป่ะมา what powerpoint นี่ไปมันเลยป่ะมาเนาะแล้วดูမျိုးจรเราลงเลยได้ดา insert ตัดแท้อ่ะกู insert ตัดกูชิ้นပြได้ insert ตัดแท้อ่ะจรเราที่ smart app แท้มา check กูတော့จรไม่ပြောတော့ check กูတော့จรโหอ่ะไอ้เซ้จ้องมาถัดไปก็ปล่อยไปมั้ยเนาะတော့ plan b တကူထပ်ယူလိုက်မယ်ပုံမှာဖြစ်သွားပါเนาะအဲ့ဒီနောက်တစ်ခုက screen shot ဆိုတာလေဘာလဲဆိုတော့ကို screen shot ရိုက်ခြင်းနဲ့ဟောဒီ web ထဲမှာပုံအောင်လုပ်တာအဲ့တော့ကျွန်တော်တို့အရင်ဆုံးဒီဟောเนาะ
ကျွန်တော်တို့ရဲ့ဒီရိုက်ရှင်တဲ့ဟာကိုကိုယ်စစ်ကိုရှင်းရိုက်ရှင်တဲ့ဟာအရင်ဆုံးကျွန်တော်တို့ဖွင့်တာပို့လို့ရတယ်။အဲကျွန်တော်တရားကို screenshot ရိုက်ရှင်တယ်ပေါ့ဗျာဖွင့်လာလိုက်မယ်။ပြန်ကျွန်တော် word ထဲကိုပြန်သွားမယ်ပြန် screen shot ကိုနှိပ်လိုက်screen shot ဟုတ်ကဲ့ screen clip ပြန်အောင်ထပ်နှိပ်အဲ့ဒါဘယ်ဟာကိုရိုက်ချင်တာလဲဆိုပြီးကျွန်တော်လာပြီးတော့ပြောတယ်နောက်ကိုလိုချင်တော့ကိုဆွဲချလိုက်လွတ်လိုက်အော်ပြန်ဒီမှာလာပြီးတော့ပေါ်တယ်ဟုတ်တယ်နော်ကိုရိုက်ချင်တဲ့အော်ရုံတော့နောက်ကွယ်မှာဖွင့်တာပို့လို့ရတယ်အဲ့ဒါမျိုးပေါ့နော်ဒီဟာကြီးကိုရိုက်ချင်တယ်ဆိုရင်ဒါကိုရင်ဖွင့်ပြီး word ထဲကိုပြန်သွားပြန် insert ထဲက screenshot screen clip ပြန်နှိပ်လိုက်အဲကိုရိုက်ချင်တဲ့ဟာကိုအရင်ဆုံးကျွန်တော်တို့ရွှေ့လိုက်နော်ဘာကိုရိုက်ချင်လဲပေါ့ဒီညနေပြန်ရိုက်ချင်တယ်ယူလိုက်ဖလော့လိုက် automatic ဒီထဲကိုရောက်လာအဲဒီမှာကိုကဖြတ်ချင်တယ်ဆိုရင်ဒီမှာ crew ပေါ့ဗျာဒီမှာ crew နဲ့ပြန်ဖြတ်ပါနော်ခရုခရုနဲ့ကျွန်တော်ပြန်ဖြတ်လို့ရတယ်မလို့အောက်ကတိုင်းမလို့ပေါ့ဗျာရိုက်တာများသွားပါတော့ခရုနဲ့ပြန်ဖြတ်လိုက်အင်းဘီကိုကလစ်ပေးလိုက်အဲဟုတ်ပြီနော်အဲဒီပုံကြီးကိုမှကျွန်တော်တို့နည်းနည်းပုံစံလေးပြောင်းနေတယ်ဆိုရင်လည်းကျွန်တော်ပြောင်းလို့ရတယ်ပေါ့အဲနော်ဒါဆက်ဆက်ပြီးတော့သူပုံနဲ့ဆက်ဆက်ပြီးတော့ကျွန်တော်ပေါ်လာတဲ့ဟာလေးပေါ့နော်ဝတ်ကတော့ Photoshop လို့အများကြီးတော့လုပ်လို့မရအောင်เนาะအဲ screen shot ရိုက်တာနော်ဒီ link group ကိုကြိုလိုက်မယ်เนาะကျွန်တော်တို့နောက်တစ်ခု header ဆိုတာကအဲ့လိုခေါင်းစဉ်တန်းနေရေးတာပေါ့เนาะခေါင်းစဉ်တန်းနေရေးတယ်အဲဘယ်လိုလဲဆိုတော့ကျွန်တော်ပြမယ်ကျွန်တော်ဆိုအခုကျွန်တော်စာအုပ်ရေးထားတယ်ပေါ့เนาะကျွန်တော်ရေးထားတဲ့စာအုပ်ကဒီ computer basic စာအုပ်ကျွန်တော်ရေးတာပဲเนาะဒီရေးရောဒီစာအုပ်ကိုကျွန်တော်ကဘာနဲ့ရေးလဲဆိုတော့ one နဲ့အရင်ရေးတယ်အဲ့လို one နဲ့ရေးရတာပဲစာအုပ်ပဲရေး one နဲ့ပဲရေးတာပို့ပြီးတော့ one နဲ့ပဲများလို့ဒီအဲ့ဒီလိုမျိုးလေးပေါ့ဗျာစာအုပ်ရဲ့အပေါ်ခေါင်းစဉ်တန်းမှာဒီလိုရေးတာ top one computer hardware network training and solution center ပေါ့အဲ့ဒါလေးကိုဘယ်လိုရေးလဲဆိုရင် word ထဲမှာအဲ့လိုရေးခြင်းလဲဆိုရင်အခုဆိုရင်စာရွက်တန်းမှာမပါဘူးလေနော်မပါဘူးလေနော်ပါခြင်းလဲဆိုရင်ကျွန်တော်ဘယ်လိုလုပ်မလဲပေါ့နော်အဲဆိုရင် insert တဲ့က header လေးကိုသွားလိုက်ခုဘယ်လိုပုံစံရေးခြင်းလဲပေါ့အဲကျွန်တော်ဒီလိုပုံစံမျိုးရေးမယ်ပေါ့အဲနှိပ်လိုက်ရွေးလိုက်ပေါ့အမှပြင်ကိုရွေးခြင်းတဲ့ပုံစံကိုကိုရွေးခြင်းတဲ့စာသားရေးပေါ့ဗျာတော့1ကွန်ပျူတာ basis online class အဲရေးလိုက်ပြင်ဒီဘေးနားကိုကလစ်ပြီးလိုက်အဲ့ဒါပေါ်ဝိုင်းဒီလားဆိုင်တိုင်းမှာအဲ့ဒါပါဝိုင်းအဲဟုတ်တယ်နော်ပြန်အဲ့လိုမှအဲ့စာတောင်းမှပြန်ပြင်နေတယ်ဆိုရင်ဒီစာတွေကိုမှအလဲပို့နေတယ်ဆိုရင် home နဲ့ကိုသွားပြီးတော့အလဲပို့လိုက်ပေါ့နော် design နဲ့တော့ design ကဘယ်လို design နေရှိလဲ font size တွေပါကြီးရင်ကြီးပေါ့ကွာအမနော် font size ကြီးတော့ကြီးဖြစ်သွားပါတော့ဘူးတင်ရင်တင်ပေါ့အရောင်ပြောင်းရင်ပြောင်းပေါ့မြောင်မြောင်နော်ရောင်ကိုချက်ကြိုက်တဲ့ဟာပုံကိုလို့လို့ညာအဲမလို့ဖြစ်ပါတယ်အဲစာရွက်တိုင်းရဲ့ကျွန်တော်တို့အပေါ်မှာ header ဆိုတော့အပေါ်မှာပါဝိုင်းနော်ဒါဥပမာပြ insert တက်ထဲကကျွန်တော်တို့ footer ကြတော့အောက်ကစာလာတယ်ပေါ့အဲဒီပုံရဆိုဒီအောက်မှာဖုန်းနံပါတ်ရယ်စာမျက်နှာရယ်ပါတယ်ဗောနော်အဲ့တိုင်းလုပ်မယ်ဆိုရင်ဖူတာလေးကိုနှိမ်ဒီရာလေးကိုယူလိုက်အဲ့ဆိုရင်ဒီမှာတက်ကပါလဲဆိုရင်ဖုန်းနံပါတ်ထည့်လိုက်ဗောဗျာ09 2545 39
ခွင့်လေးပေါ့အဲဒါမှမဟုတ်နောက်တစ်ခုအီးမေးလ်ပေါ့အီးမေးလ်ကျန်ပြီးချင်ပြန်နေတူအချင်းမေးတော့ကောအေးအေးအကျန်ဝင်တူအကျင်မေးတော့ TM A M A I N တော့ကောအဲဒီလိုကျွန်တော်ထည့်ထားလိုက်ရအပြင်ကလစ်ပြအဲဆိုရင်ဆိုင်ရတိုင်းအောက်ကအတန်းမှာအဲ delete ပါသွား page ဒီပါဒါမျိုး page 7နဲ့ border page 7တော့ automatic တူ page number တွေတက်မှတ်သွားเนาะကျွန်တော်တို့ဟိုအထည့်လိုက်ဟိုပါပေါ့ဒီ footer ထည့်လိုက်ရပါတော့เนาะဒါတော့လည်း page number တက်တက်ထည့်ကျင်လိုက်ရတယ် top top ဆိုရင် top ရဲ့မှာထည့်ကျင်တယ်ပုံမှာထည့်ကျင်တာအခုဆိုရင်မပါသေးဘူးပေါ့เนาะဒါနဲ့ bottom မှာထည့်ကျင်တာတော့မှထည့်လိုက်မယ်เนาะတော့ရည်ဒီအလဲပေါ့อ๋อโน้ตท็อปบอททอนไทเตอร์หัวยิ้มไปแล้วเนาะโหบัวฮีเตอร์นี่เปล่าวะแล้วไม่แท้เนี่ยเนาะเอามาซาแมนน่ะเอามาป่ะเองเราเพจนัมเบอร์นี่ไม่แท้เนี่ยเออโกยมาอปอเกมมาเราดิอปอหาไม่แท้จริงเลยส่วนเพจนัมเบอร์นี่ก็เราตะๆแท้รู้ยายครับเนาะ this brand is spot to name what as well as along อหลากกูอ่ะสายยีกินในคามาအစလုံးအလှနဲ့ကြည်ကြည်ဒီမှာကြောင်းလိုက်ဒီမှာတစ်ခုခုရွေးလိုက်ပေါ့ test you are here ဟာမြေဒီမှာရိုက်ပါအဲဆွဲလိုက် happy new year town the set အဲနောက်စလုံးအလှလေးလိုက်တာပေါ့နော်อ่าละชื่อมาหัวมาเนี่ยจนตัวไปมาฟอร์แมตดีกว่าเปลี่ยนนี่ก็เปลี่ยนจ้องหมดนะเนาะ insert ตัดแท้มาหัว equation ก็เราจะบาเลยสรเอาโหตินชาเสียมาดิฟิสิกส์เสียมาดิตัวยื้อท่าได้หาบ่บาลานซ์ปีตะคู่อยู่ไล่มั้ยสายย่าอ่ะอศีเปลี่ยนเอาลูกผมมายกตัวนะ equation มาလေတင်ချာ equation နေအလိုရှိနေเนาะအဲမှာဒါမှမဟုတ်ပုံကို insert new equation ပေါ့ပုံက equation edit ထည့်တင်နေထည့်လို့ရတယ်အဲကြောင့်ဒီမှာ तू plus or minus တွေ alpha တွေ not equal တွေเนาะ fraction ရှိရယ် fraction ကိုကိုထည့်မလားပုံက equation ရေးမလားပေါ့เนาะအဲဒါမှမဟုတ် subscript လုပ်မလားကျွန်တော်ဒီမှာ integral လုပ်မလားဒါစသဖြင့်ကျွန်တော်လိုကောက်ကို formula ထည့်ပြီးရေးလို့ရတယ်ဗောနော်ဒီမှာ design ပေါ်လာတယ်ဗောနော်အဲ့ဒါကျွန်တော် page လေးရောက်တဲ့ equation နဲ့မှာနောက်တစ်ခု sample ကကြတော့ကျွန်တော် sorry ဒါ sample ဆိုတာဒီကျွန်တော်စာရေးနေနေဗောလားခင်ဗျားတို့ဟိုသင်ငန်းလာသင်္ကေတတွေပေါင်းနှုတ်မြောက်စာတွေ alpha တွေလို့သင်အဲ့လိုတွေထည့်ခြင်းကျွန်တော်ထည့်ပြရဒီမှာဆိုရင်အဲ basic left in ဗောနော် left in မဟုတ်ခြင်းလဲ left in search လိုမျိုးsupplement တော့ပေါ့ကျွန်တော်ကြိုက်တာကြောင်းလို့ရတယ်เนาะ normal test လုပ်မှလားကျွန်တော် time new လုပ်မှလားအဲစသဖြင့်ကျွန်တော်ကြောင်းလို့ရတယ်ပေါ့เนาะကိုထည့်နေတဲ့ဟောလေးပေါ့ character mask လေးပေါ့เนาะအဲလုံးဝမဟုတ်ဘူးဆိုတော့ကျွန်တော်တို့ကိုထည့်နေတဲ့စာသားလေးတွေကိုကျွန်တော်တို့ RAM box ကနေပြီးတော့ char map character mask လို့ရိုက်ပြီးတော့ကျွန်တော်ထည့်လို့ရတယ် character mask ဆိုတာဗျာပြောချင်တာ keyboard မှာမပါတဲ့စလုံးတွေကိုကျွန်တော်တို့ဝင်လို့တော့မပါတဲ့စလုံးတွေကိုကျွန်တော်ထည့်တာပေါ့เนาะကာရမတ်ထဲမှာရှာပြီးထည့်တာပေါ့နော်အတီချောင်စုအဲပြီးချောင်စုစလုံးလေးငါခတ်တဲ့ဟာလေးတွေပါလေညာလေးပေါ့နော်အဲ့လိုလေးကျွန်တော်ထည့်တာအဲ့ပမာဏ sample ထဲမှာထည့်တာโอเคအခုကျွန်တော်ရှင်းပြသွားတာတော့ဗာလဲဆိုရင် test insert တက်ရဲ့အကြောင်းဖြစ်တယ်အဲ့ဒီထဲမှာမှကျွန်တော် shake နဲ့ပတ်သက်ပြီးသင်္ကန်းသားကြီးတစ်ခုထည့်ပြီးတော့တင်မယ်ခင်ဗျားတို့ကျွန်တော်ရှင်းပြီးတော့ကျွန်တော်လုံးတော့ပဲလိုက်မလို့လဲမနေ့ကကိုကလိကြည့်နော်ကျွန်တော်ကဟိုပဲဟိုပဲနည်းနည်းလေးအဲကျွန်တော်ကဒီတုံးလို့ရတယ်ဒီလိုမျိုးပုံစံနဲ့ရှင်းသွားပြီကော့ကိုလိုက်လို့ကြီးမှာကိုတက်မှာเนาะအဲ့တော့ကော့ကိုလိုက်လို့ကြီးမှာကိုတက်မှာဒါဒီနေရာမှာဘလို့တုံးလဲဆိုရဲလမ်းညွန်ချက်ကတော့အဲ့လိုလမ်းညွန်ချက်ကတော့ကျွန်တော်ကပဲလမ်းညွန်ချက်ပေးလို့ရတယ်เนาะတကယ်တက်ချင်တော့ကော့ကိုလိုက်လို့ကြီးပါလိုက်ပြီးကလိကြီးပါဟုတ်ပြီเนาะโอเคနောက်လာမယ့်တက်မှာကျွန်တော်တို့နောက်လာမယ့်သင်္ကန်းစာမှာကျွန်တော်ဒီ page လေးရောက်သင်္ကန်းစာလေးကျွန်တော်ဆက်ပြီးတော့သွားမယ်เนาะโอเคအားလုံးကိုကျေးဇူးတင်ပါတယ်เนาะ